ဆာလံချံခန်းကြီး142ငငယ်1မှ4ငါဒီသာရဖျားထံသို့အတန်ကိုလွှင့်၍အော်ဟိဤငါအတန်ကိုသာရဖျားထံသို့လွှင့်၍ဆုတောင်းပတနာပြု၏ရှေ့တော်၌မိတန်းသောစကားကိုမွေ့၍ခံရသောဆင်းရဲဒုက္ခကိုကြားလျှောက်ရ၏အကျွန်ုပ်သည်စိတ်ပြည့်လျက်ရှိသောအခါအကျွန်ုပ်သွားသောလမ်းကိုကိုတော်တည်တော်မူ၏အကျွန်ုပ်သွားသောလမ်း၌ကြော့ခွင်းကိုဝတ်ထားကြပါပြီလက်ရာဘက်သို့အကျွန်ုပ်ကြည့်ရှုသောအခါအကျွန်ုပ်တည်ကျွမ်းသောသူမရှိပါပြေးလွရန်လမ်းလဲပိတ်ပါ၏အကျွန်ုပ်အသက်ကိုနှမျောသောသူမရှိပါအငယ်ငါမခொနဲ့အိုးသာရဖျားကိုရောကိုအဟစ်ပါ၏အသက်ရှင်သောသူတို့နေရာ၌ကိုရောသည်အကျွန်ုပ်ခိုလုံရာအကျွန်ုပ်ခံစားရာအဖို့ဖြစ်တော်မူ၏အလွန်နှိမ့်ချလျက်နေသောအကျွန်ုပ်ဤကြွေးကြော်တန်ကိုတားထောင်တော်မူပါအကျွန်ုပ်ကိုနှင်းဆဲသောသူတို့လက်မှကယ်နှုတ်တော်မူပါသူတို့သည်ကျွန်ုပ်ထက်သာ၍ခွန်အားကြီးကြပါ၏နာမတော်ကိုအကျွန်ုပ်ချီးမွမ်းရမည်အကြောင်းအကျွန်ုပ်ကိုထောင်ထဲကနှုတ်ဆောင်တော်မူပါထို့သောယေရှုပြုတော်မူသောအခါဖြောက်မတ်သောသူတို့သည်အကျွန်ုပ်ကိုဝန်းရံလျက်နေရကြပါလိမ့်မည်